ပါရှင်ကျွန်တော်ဆယ်ရက်နေ့မနက်ပိုင်းရရှိထားတဲ့မိုးလေးဝဒအခြေအနေတွေကိုကျွန်မရုံးရည်ဒီကနေ့တင်ဆက်ပေးသွားမှာဖြစ်ပါရှင်ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ပုံကြီးရဲ့ကင်မရာပင်လယ်အော်အနောက်အလယ်ပိုင်းမှာဒေပြားနေရံဝတ္တခုဖြစ်ပေါ်နေပြီးအဲ့ဒီလေပြားနေရံဝတ္တပုံမအကောင်းလာကမုန်တိုင်းငယ်တလုံးဖြစ်လာနိုင်တယ်လို့ခန့်မှန်းထားပါတယ်အဲ့ဒီမုန်တိုင်းငယ်ဟာမြောက်ဘ
ကျွန်တော်တို့ရဲ့နိုင်ငံနယ်စကန်ကြီးအနီကိုဖြတ်ကျော်ဝင်ရောက်သွားနိုင်တယ်လို့ခန့်မှန်းထားပါတယ်။မုံတိုင်းအရှိန်ကြောင့်အများဆုံးနေထိုင်နိုင်တဲ့တနအယုံမိုင်40အထိတက်ခန့်နေမှာရှင်။ကပလီပင်လယ်ပြင်ကြမ်းမင်္ဂလာပင်လယ်အော်မှာတရင်တန်တရင်အနီတိန်ထူရနေအောင်တွေ့ရပါတယ်။မြန်မာနိုင်ငံပေါ်မှာတော့တောင်ပိုင်းဒေသကြီးမြဝကျော်မော်ဒေသကြီးမှာတိန်ထူရနေပြီးတော့ကြံဒေသကြီးမှာတော့တရင်တန်တက
င်းလိုက်ကံယူရန်တစ်လျှောက်မှာတနားယူ25မိုင်ကနေမိုင်30အထိတက်ခတ်နေပါရှင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မိုးလေဝသခမန်းချက်တွေကတော့စစ်တွေမခွေပသိမ်းပဲခူးရန်ကုန်မော်လမြိုင်ဖက်အန်းတဝယ်စတဲ့တောင်ပိုင်းဒေသအလုံးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်ရန်ကုန်မှာနေရာကွက်ကြားရွာသွန်းနိုင်ပြီးတော့ကြံဒေသတွေမှာနေရာကျကျရနေနေရာအနှံ့အပြားမိုးထချုံရနိုင်ပါတယ်ရှင်မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မိုးလေဝသခမန်းချက်တွေကတော့ဟာခါမုံရွာမြကြီးနာမန္တလေးလာရှိုးတောင်ကြီးဟဲဟိုနဲ့လိုက်ကောစတဲ့မြောက်ပိုင်းဒေသအလုံးမှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။မန္တလေးမှာနေရာကွက်ကြားနဲ့ကြံဒေသတွေမှာနေရာကျကျရနေနေရာအနှံ့အပြားမိုးထချုံရနိုင်ပါတယ်ရှင်။မိုးရွာချိန်ခမန်းချက်ကတော့ကရင်ပြည်နယ်မွန်ပြည်နယ်ဒေသတွေမှာ80မီလီမီတာနဲ့100မီလီမီတာလောက်ရွာသွန်းနိုင်ပြီးတော့ကြံဒေသတွေမှာတော့20မီလီမီတာနဲ့60မီလီမီတာလောက်ရွာသွန်းနိုင်ပါတယ်ရှင်။နေပူချိန်ခမန်းချက်ကတော့ချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်မှာ24ဒီဂရီစင်တီဂရိတ်ကနေ29ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာ30ဒီဂရီစင်တီဂရိတ်ကနေ35ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။မြန်မာပြည်လည်းမြန်မာကတော့လှိုင်းကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်။လှိုင်းမြင့်ကတော့ခုနှစ်ပေကနေ73ပေလောက်ထိမြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ဆက်လက်ပြီးတော့မန္လိမြို့နယ်ညီတွိုင်း9ရက်စာခန့်မှန်းချက်ကတော့လာမယ့်9ရက်လုံးမှာမန္လိမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့36ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ရှမ်းကုန်မြို့နယ်ညီတွိုင်းခန့်မှန်းချက်ကတော့လာမယ့်9ရက်လုံးမှာရှမ်းကုန်မှာလည်းမိုးရွာသွန်းနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့37ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောင်းတဲ့ညီတို့ခမန်းချက်ကတော့လာမယ့်9ရက်လုံးမှာနေပြောင်းမှလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့29ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မျိုးကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားအောင်ပါဖြစ်ပါတယ်ရှင်။ကျေးဇူးများတင်ပါတယ်ရှင်။